အစိုးရတစ်လက်ထက်နိုင်ငံရေးအပြောင်းအလဲမှာမြန်မာပညာရေးစနစ်ကိုပါအချိန်မီပြုပြင်ပြောင်းလဲသင့်တယ်လို့ပညာရေးအသိုင်းအဝိုင်းကအကြံပြုတိုက်တွန်းလိုက်ပါတယ်။အောက်တိုဘာ၄ရက်ကရန်ကုန်မြို့ရှိ Orchid Hotel မှာကျင်းပတဲ့21ရာစုပင်လုံးအလုံးမြန်မာပညာရေးကိုဆွေးနွေးခြင်းဆွေးနွေးပွဲမှာအခြေခံပညာဦးစီးဌာနအငိမ့်စာဒုတိယညွှန်ကြားရေးမှူးမောင်ဒီပါပညာရေးဒေါက်တာသိန်းလွင် NNER စောမျိုးမင်းသူတပြေပညာရေးဖောင်ဒေးရှင်းနဲ့ဥအောင်သူငိမ့်တို့ကအဲ့ဒီလိုတိုက်တွန်းဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ငိမ့်ငယ်ရေးနဲ့ပညာရေးဟာဆက်ဆက်နေပြီးကျောင်းသားတွေပညာရဖို့ကပညာသင်ယူနဲ့ပတ်ဝန်းကျင်ငိမ့်ညံ့ဖို့လိုအပ်တယ်လို့ဒေါက်တာသိန်းလွင် NNER ကဆွေးနွေးခဲ့ပါတယ်။အဲ့တော့နိုင်ငံရေးအပြောင်းအလဲမှာပညာရေးစနစ်ကိုကြောင်းလဲလိုက်စဉ်။အခုအစိုးရတက်ကတော့တိတ်မချလာဘူး6လပဲရှိသေးတယ်။ဆိုတော့ဒီ6လပြင်မှာတော့ဘာမှပြည်ပြည်တတာပြောင်းလဲလာကြတယ်မဖြစ်သေးပါဘူး။ဒါပေမဲ့ကျွန်တော်တို့ကပြောင်းလဲစေချင်တယ်။ပြောင်းလဲဖို့အတွက်အချင်ချင်းပြေးချင်တယ်။ဒီပြောင်းလဲနေရာမှာဒီအခုနိုင်ငံကြီးအပြောင်းလဲမှာအခုကတော့ငင်းငန်းကြီးကပို့ပြီးတော့ဟိုကဦးစားပေးအနေနဲ့ရှိလာတယ်။ဆွေးနွေးပွဲတွေလုပ်နေတော့ပညာရေးနဲ့ငင်းငန်းကြီးနဲ့ဆက်ဆက်တဲ့အပိုင်းကိုပြောချင်တယ်။ပထမဆုံးကျောင်းသားတွေပညာရဖို့ပါသူပညာသင်ယူတဲ့ပတ်ဝန်းကျင်ငင်းကြမှာဖြစ်တယ်။ဒီအသက်အန္တရာယ်တို့ကြွားမယ်ဒီကိန်းရမယ်ဆိုအဲ့ဒီအချက်လေးတွေကျွန်တော်တို့မြို့မှာလည်းမတွေ့ဘူးချောင်းရမှာလည်းမတွေ့ဘူးဘော်လည်းမတွေ့ဘူးဆိုကျွန်တော်တို့ပညာရေးစဉ်းစားရင်မြို့တစ်ခုတည်းကိုစဉ်းစားလို့မရဘူးဆိုမြို့ဘောချိလိုက်ဘောတောင်ဘောစဉ်းစားဒီပညာရေးစနစ်ဟာအလုံးစုံပြည့်စုံတယ်လို့ပြောလို့မရပါဘူးဒီပညာရေးစနစ်ကိုမရှိတကယ်တော့လုံးလို့မရဘူးလို့ယူဆတယ်လို့တပြေပညာရေးဖောင်ဒေးရှင်းကစောမျိုးမင်းသူကဆွေးနွေးခဲ့ပါတယ်ကျွန်တော်တို့အများအားထောက်ပြလေးထောက်ပြထားရှိတဲ့အကြောင်းအရာတစ်ခုကပါတယ်ဆိုတော့ဒီအကြောင်းတွေဟာဒီပညာရေးစနစ်တွေဟာတိုက်ပွဲတွေစစ်ပွဲတွေဖြစ်နေတဲ့ကာလအချိန်အခါမှာထူထောင်ထားတဲ့ပညာရေးစနစ်ဖြစ်တဲ့အတွက်ကြောင့်မို့အလုံးစုံပြည့်စုံပြီးတော့အကုန်လုံးကတခါတည်းအရင်ပင်ပြီးတော့ပြည့်မီတယ်လို့ကျွန်တော်ပြောလို့မရဘူးသို့တော့ဒီစနစ်တစ်ခုလုံးကိုမရှိတဲ့ကဲ့သို့ကျွန်တော်တို့ပညာရေးပြည်ပင်ပြောင်းလဲကိုကျွန်တော်လုံးမသုတ်ဖြစ်ဘူးလို့လို့မရဘူးလို့ကျွန်တော်ယူဆတာကျောင်းတွေအနေနဲ့စာသင်ကြားတဲ့နေရာမှာစာတစ်ခုတည်းကိုပဲသင်ကြားလို့မရပဲလိုအပ်တဲ့ကိုရီကိုသွေးအရေးချင်းတွေပြည့်စုံအောင်သင်ကြားပေးဖို့လိုအပ်တယ်လို့မောင်ဒီပါပညာရေးကအကြံပြုဆွေးနွေးခဲ့ပါတယ်။ချင်းကပညာကျောင်းမှာ17နှစ်နောက်ဆို13နှစ်လောက်တွေကအဲလိုနေရပြီးတော့13နှစ်နေပြီးတော့ဖွင့်လာတဲ့ချိန်မှာစာပဲတက်လာတဲ့ဆိုတော့အရန်ရှုံးတာ။နောက်ကျောင်းသားတယောက်ကိုကျောင်းထားတာတအားကိုရှုံးတာအဲ့တော့စာပဲတက်လျုံနဲ့တော့အဖြစ်ပါတော့လိုအပ်တဲ့ကိုရီကိုသွေးတွေအများကြီးပြည့်စုံလို့လိုပါတယ်အဲ့ဒီဆွေးနွေးပွဲကို Education Digest ပညာပရိသတ်ချန်နယ်ကဥစားကျင်းပတာဖြစ်ပြီးပညာရေးမှာအမှန်တကယ်လိုအပ်နေတဲ့အကြောင်းအရာတွေကိုဆွေးနွေးအကျံပြုနိုင်ဖို့အတွက်ပြုလုပ်တာဖြစ်တယ်လို့သိရပါတယ်။အဲ့ဒီဆွေးနွေးပွဲကထွက်ပေါ်လာတဲ့အကျံပြုချက်တွေကိုအစိုးရနဲ့သက်ဆိုင်ရာဌာနတွေကိုအကျံပြုတိုက်တွန်းသွားမယ်လို့လည်းသိရပါတယ်။ဒီသတင်းကို Central News Bureau ကရွှေဤမြစ်စုကပေးပို့တာဖြစ်ပြီးကျွန်မအီဖြိုးဝေဦးကတင်ဆက်ထားတာပါ။